Hello မေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စေတနာတုတ္တရတဓမ္မ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေကိုဒီကနေ့ကျွန်တော်မျှဝေသွားမယ့်အကြောင်းအရာလေးကတော့ကြီးပွားကြောင်းတရား9ပါးဆိုတဲ့အကြောင်းအရာလေးကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်နော်ကြီးပွားတုတ္တခြင်းတဲ့သူတွေအတွက်လိုက်နာရမယ့်အကြောင်းအချက်9ချက်ဒီအချက်9ချက်ထဲကမှပထမအဆုံးအချက်ကတော့ကြီးပွားချမ်းသာခြင်းတဲ့သူတွေဟာတဲ့လုံလဝတ္တိယရှိရပါမယ်လက်ရှိဘဝမှာရောနောင်တန်တရားမှာပါကြီးပွားခြင်းနဲ့ဆိုလို့ရှိရင်လုံလဝတ္တိယရှိဖို့လိုအပ်ပါတယ်လုံလဝတ္တိယဟာဘာနဲ့တူတယ်လဲဆိုလို့ရှိရင်ဘိန်းနဲ့တူပါတယ်ယင်တစည်းမှာနော်ကားပဲဖြစ်ဖြစ်ဆိုင်ကယ်ပဲဖြစ်ဖြစ်စပိန်ပဲဖြစ်ဖြစ်ဒီလိုမျိုးတဲ့ယင်တစည်းမှာဆိုလို့ရှိရင်ဘိန်းဟာမပါမဖြစ်အရေးကြီးပါတယ်ဘိန်းမကောင်းဘူးဆိုလို့ရှိရင်လိုရာခရီးကိုမရောက်နိုင်ပါဘူးထို့အတူပဲတဲ့ယခုဘဝနောင်တန်တရားမှာကြီးပွားခြင်းနဲ့တိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ဝိရိယရှိမှပဲရပါဝိရိယမရှိလို့ရှိရင်ဘယ်ရာမှမအောင်မြင်နိုင်ပါဘူးဝိရိယကရှိတော့ရှိတယ်ထက်တန်တဲ့လုံလဝိရိယမျိုးမဟုတ်ဘဲနဲ့ကောက်ရိုးမီလိုမျိုးခဏလေးလောင်ပြီးတော့ပြန်ငြိမ့်သွားတဲ့ဝိရိယမျိုးဆိုလို့ရှိရင်လည်းအဆင်မပြေပါဘူးနော်ဒါကြောင့်မလို့ယခုဘဝနောင်တန်တရားမှာအကျိုးများဖို့အတွက်ဆိုလို့ရှိရင်လုံလဝတ္တိယရှိဖို့လိုအပ်ပါတယ်လုံလဝတ္တိယရဲ့အဓိပ္ပာယ်ကရဲရင်ခြင်းလို့အဓိပ္ပာယ်ရပါတယ်ဝတ္တိယရှိတယ်ဆိုတာဟာရဲရင်ဖို့လိုတယ်လို့ပြောတာပါအလုံးနဲ့ပတ်သက်လာလို့ရှိရင်လုံးဝအကြောက်လန့်မရှိဘူးလုံမယ်ကိုင်းမယ်ပြောမယ်ဆိုမယ်အလုံးတစ်ခုခုအောင်မြင်ဖို့လုံးဝတွန့်ဆုတ်မှုမရှိဘဲနဲ့ကျူးကျူးဆားဆားနဲ့နော်ဝိရိယထားပြီးကျူးကျူးဆားဆားနဲ့ဝိရိယထားပြီးတော့လုပ်ရပါမယ်ဒါဟာကြီးပွားတိုးတက်ကြောင်းအကြောင်းရပဲဖြစ်ပါတယ်နော်ဒါဟာဆိုလို့ရှိရင်အလုပ်တစ်ခုအောင်မြင်ဖို့ကြီးပွားဖို့တိုးတက်ဖို့ဆိုလို့ရှိရင်လုံလဝိရိယဟာအရေးကြီးပါတယ်လုံလဝိရိယဟာကြီးပွားတိုးတက်ဖို့ရမှာပထမအဆုံးအကြောင်းချက်ပဲဖြစ်ပါတယ်ကြီးပွားချမ်းသာကြောင်းဒုတိယမြောက်အကြောင်းချက်ကတော့တတိပါလောကီလောကုတ္တရာနှစ်ဖြာသောအကျိုးတရားတွေကိုရရှိဖို့အတွက်တတိရှိဖို့လိုအပ်ပါတယ်တတိတရားကိုလက်ကင်ထားဖို့လိုအပ်ပါတယ်တတိဟာစားနဲ့တူတယ်ဆိုပြီးတော့စာပေတီထဲမှာရေးသားထားပါတယ်အရသာကောင်းတစ်ခုဟင်းကောင်းတစ်ခုဖြစ်ဖို့အတွက်ဆိုလို့ရှိရင်စားဟာမဖြစ်မနေကိုလိုအပ်ပါတယ်ထို့အတူပဲကြီးပွားတိုးတက်ခြင်းတဲ့သူတွေအားလုံးဟာဆိုလို့ရှိရင်လည်းတတိဆိုတဲ့အရေးအသွေးတတိတရားရှိဖို့လိုအပ်ပါနောက်ထပ်ဥပမာတစ်ခုကိုပြောရမယ်ဆိုလို့ရှိရင်ဘူ၅ပါးနဲ့အိန္ဒြေ၅ပါးဆိုပြီးတော့ရှိပါတယ်အကျိုးရလက်ကောင်းတစ်ခုရဖို့အတွက်ဆိုလို့ရှိရင်ဘူ၅ပါးအိန္ဒြေ၅ပါးဟာညီမျှဖို့လိုပါတယ်နော်ပထမညီမျှဖို့လိုတဲ့အတွဲကတော့ဒဒါနဲ့ပညာညီမျှဖို့လိုပါတယ်ယုံကြည်မှုနဲ့အသိပညာဟာနော်ယုံကြည်မှုနဲ့အသိဉာဏ်ပညာညီမျှရပါယုံကြည်မှုကများပြီးတော့အသိဉာဏ်ပညာနည်းနေမယ်ဆိုလို့ရှိရင်လူအတယောက်ဖြစ်တတ်ပါတယ်သူများလိန်တာကိုခံရတတ်ပါတယ်တဏ္ဍာဘုံနဲ့ပညာဘုံဟာအင်မတန်ရှည်သွားနောက်လိုက်ညီတဲ့နွားတရှင်လိုမျိုးညီဖို့လိုအပ်ပါတယ်နွားနှစ်ကောင်တက်ထားတဲ့လဲဟာတကောင်ကအရန်တန်မာပြီးတော့ရှေ့ကယုံနေမယ်နောက်ထပ်တကောင်ကကြတော့မတန်မာဘူးဆိုလို့ရှိရင်လဲဟာတညီတညာတဲ့မသွားပဲနဲ့လဲဟာတစောင်းကြီးဖြစ်နေတတ်ပါလေဒီလိုမျိုးမဟုတ်ပဲနဲ့တဲ့နော်တရားတရားကအားနေမယ်ပညာတရားကအားကောင်းနေမယ်ဆိုလို့ရှိလို့ရှိရင်လေအဲ့ဒီလူဟာကောက်ကျစ်တတ်တဲ့သူတရားဖြစ်တတ်ပါလေဒါကြောင့်မလို့တရားနဲ့ပညာဟာညီညီမျှမျှရှိနေတော့မှသာလျှင်အကျိုးရလက်ကောင်းကိုရရှိနိုင်ပါတယ်နောက်တဲ့တစ်ခုညီရမယ့်အတွဲကတော့ဝဒိယနဲ့တမာတိကလည်းညီမျှဖို့လိုအပ်ပါတယ်နော်တမာတိနဲ့ဝဒိယမညီဘူးဆိုလို့ရှိရင်တဲ့ဝဒိယလွန်ခဲ့တဲ့အခါမှာပြင်လွင်တဲ့ပြင်လွင်တတ်တယ်တမာတိလွန်လို့ရှိလို့ရှိရင်နော်ပြင်းကြီးတဲ့သဘောထိုင်းမိုက်တဲ့သဘောကိုဖြစ်တတ်ပါတယ်ဒါကြောင့်မလို့အကျိုးရလက်ကောင်းနေရရှိခြင်းနဲ့ဆိုလို့ရှိရင်ဝဒိယနဲ့တမာတိကလည်းညီမျှရပါမယ်နောက်ဆုံးတစ်ခုကတော့သတိတရားပါတတိဆိုတဲ့အရာကတော့ဘယ်တော့မှကိုပူတယ်လို့မရှိပါဘူးတတိထားနိုင်ရင်ထားနိုင်သလောက်ကောင်းကျိုးချမ်းသာတွေကိုရရှိမှာပဲဖြစ်ပါတယ်
Rajang, jiwa cinta ludiya itu, ludiya yang mungkin mana siapa yang ingin, no ingin dua pihak cakar, tadi dia lakukan tabu ber, siapa le? Tadi ane ni pihonya macam dia garo, kaya gan, wasi gan, mana gan sura, kan domba ha, senjaya me, api kini senya, no? Jiwa cinta jenis ludiya hasil usi, nama dom cinta ane. Kaya gan, wasi gan, mana gan sura, kan domba ha, senjaya bama, api kini senya bama. Kalau dia luka, kuku mati gay sira, lalu turubah gule mati gay sira. Hello deh, siapa luar eh, kubiol lagi abjoga, kuku mati gay sido, tulah bagul eh, mati gay sido, abjol deh, siapa luar eh, kudui deh, tui deh hasilnya ni le, kuku mati gay sido, tulah bagul eh, mati gay sido, tui deh, siapa? Tapi apa yang solusinya, mimi tulah bag, na udah tu, acu miara, bukan, na uzalungu, acu sido, tui deh, abjol deh, hello deh, siapa? Adlo. Kaya gan, wasi gan, mana gan, kan tumba gu senje tanshin ang juza raha, jiwa tuta ya, jiwa tuta poya, acang dia tak kube, siapa? Taja mulu, jiwa tuta cendudai ha, imi doye kaya gan, wasi gan, mana gan nugu tanshin senje ang thabu lua bare. Nama lecchen ini jiwa tuta cende duri ha, senja senjen yang siwu lua bare. Lautan ku lautan me, no apio lautan ku apio rame. Atui lautan ku go atui rame solusinya. Mesin zaben ne melau bane, mesin zaben ne apio bane, mesin zaben ne matui bane. Mesin zabo luar bare, lautan ku go luar me solusinya. Mesin zalai bau, mesin jin lai bau. Lautan ku lautan me, apio lautan ku apio rame solusinya. Jiwa cinta jenjare poguri dahha, Susan mesin jin hu si jaya bame. Masenza masenje me lalu ada lalu huha piasi deba. Masenza masenje me lalu ada duhar. Masenza masenje me lalu ada lalu takuha. Masenza masenje me piore apiore takuha solusi. Kami bubu go bezathe mathe biyo wala ya dalamu piasi deba. Kami bubu go pulu puhman mati bane bezathe go thela mide bezathe yau do ma puhman ti le tiyo. Kuitulu ale esemabi, masa biro wabu dua jarole esemabi, no, wabu waya amlo, tuwe tuya amlo, ne, toroli gu, doka mianyare, epiku, piedaba. Dilo babe, mesinza mesinje me, lomi de, lomi kuha solusi ni, le, lomi lomi biro, lomi biro, ah daya esemabi bala, subiro, mama ti de, sebiro lulu ale esemabi. Lola sah ipin ni deh tu, cilung lola ipin ni deh tu, yellow ale, macam apa no? Sebab lola amlo lolo, ye beje amlo lolo, alam yuri pih biru, mesin zam mesin je, me lola lola hasil usih, doka mian ya debaran. Nauteh, tak biru, dari tak senjen deh, mesin zam ya me cengar o, doa ipin ni deh ceng me pih baran. Doa ipin lara hasil usih, jene ceng ni tak gu pu biru, mesin zam ya bah me, senjen ya bah, no? Tama cengar. Pemain apa solusi ni? Doa tak mampir dek cengsuin, doa di dek sebelum. Doa tak pi lah bi solusi ni, no. Mabo dua bu, accha pi ani babi. Doa tak pi lah dah ha. Amin maro me, mayu ne lalu dek bu, lalu miro me, piom miro me subi do, accha pi ala dah be, pi bare. Adi cengma, de ba, ma tua bi, ma piolai dah accountong ma be, ma ma piolu ale ma yau, ma pi mani bu no. Piao ma su ma pi do me piao yin le ma ro me, ayam miao chini miao ma solusi, ma piao we le mani nai mu solusi cara, adi niya niya libido, adi niya gan ni ta libido tua lai da agang do ma be, tapi gua lau siya si de solusi, doa tuan ni de cima, lau de ha kau muat su subu ga ubi do niya ba, no, raja malu nambah le cep si de, senja senja niya si jin sura ha gu, piao libido cung ya ma solusi. Jiwa tuta cene duha, tukugu lau me, tukugu piu me, cian me solusi ni, senjen zaza ne lupa luar eh, senjen cincin lupa luar bar. Adi kama, doa tuan ni de cehilu miu ma solusi ni no, de ubi do down, senja senjen biro lupa bar. Jiwa tuta poya, acang dia, nampak ngah cekaro, ku nuk nalaun sure, kaya gan sure, ku wazi gan sure, nuk. Menolong sura, sehingga lom idomah bu, sangtain bu, pi bare.
နံပါတ်3ချက်မှာပြောခဲ့တဲ့ကာယကံဝစီကံမနောကံတွေကိုနော်စင်ကြယ်ဖို့အပြစ်ကင်းဖို့နေဖို့ထိုင်ဖို့ပြောခဲ့တယ်နံပါတ်3ချက်ပေါ့နော်ဒါကတော့အခုပြောပြမယ်ကျွန်တော်တို့၅ခုမြောက်အချက်ကကြတော့ကိုနှုတ်စိတ်ဆိုတဲ့ကံ၃ပါးကိုစောင့်ထိန်ဖို့အတွက်တတိထားဖို့လိုပါတယ်စောင့်ထိန်ဖို့အတွက်ပြောပြခြင်းပါစောင့်ထိန်တဲ့စောင့်စည်းတယ်ဆိုတာကတဲ့ ကိုလှုပ်ချင်တဲ့နော်လှုပ်တဲ့လှုပ်ချင်စိတ်ဖြစ်နေတဲ့အရာတစ်ခုကိုမလှုပ်ဖြစ်အောင်လို့အောင့်အီးပြီးတော့နေတာပေါ့နော်မလှုပ်ဖဲနဲ့ကိုကစောင့်ထိန်ပြီးတော့နေတာကိုပြောတာပါဥပမာကိုကစားကျင်တယ်ပေါ့နော်ကိုကအခုလေတင်ထမင်းစားပြီးသွားပြီဟိုမှာဈေးတရားဈေးလာရောက်စားတော့စားကျင်တယ်ဒါပေမဲ့ကိုကအခုလေတင်စားပြီးထားတာဖြစ်တဲ့အတွက်နောက်တစ်ထပ်ပြီးတော့စားမယ်ဆိုရင်ငွေလဲကုန်မယ်ခန္ဓာက
င်လောက်ချင်းနေမကောင်းတာတွေဆိုလို့ရှိရင်ပြောခြင်းအဲ့ဒီအချိန်လိုမျိုးမှာကိုဘလောက်စောင့်စည်းနိုင်တယ်လဲကျူးလွန်လို့ရနေတဲ့အချိန်မျိုးမှာမကျူးလွန်ပဲစောင့်စည်းပြီးတော့နေနိုင်ခြင်းဟာတဲ့ကြီးပွားတိုးတက်ဖို့ရာအကြောင်းရင်းတစ်ခုပဲဖြစ်ပါတယ်အောင်မြင်ကြီးပွားနေတဲ့သူတွေဟာတာမန်လူတွေထက်စောင့်စည်းနိုင်စွမ်းစောင့်ထိန်နိုင်စွမ်းကောင်းကြပါတယ်ဥပမာစာမေးပွဲတစ်ခုမှာထူးထူးဂျွန်ဂျွန်အောင်မြင်တဲ့ကလေးတစ်ယောက်ဆိုပါတော့နော်သူဟာတဲ့တာမန်စာမေးပွဲအောင်တဲ့သူတွေအထွတ်ဆိုလို့ရှိရင်တာမန်စာမေးပွဲအောင်တဲ့သူတွေထက်ကိုသူကအများကြီးပဲအောင်ဤရတယ်သီးခံရတယ်ဘာကြောင့်လဲဆိုတော့လူတိုင်းလူတိုင်းပေါ့နော်ပုထုဇဉ်တိုင်းဟာကျွန်တော်တို့အပျော်ပါးတွေပွဲလန်းသဘင်တွေအာသူများလို့ရှင်ကြည်ရင်ကြည်ကျင်တယ်သူများဘောလုံးကန်ရင်ကန်ကျင်တယ်သူများကစားလို့ရှင်ကစားကျင်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့စိတ်တွေရှိတယ်ဒါပေမဲ့အောင်မြင်တဲ့သူတွေတွက်ကြတော့အဲ့လိုစိတ်တွေကိုပေါင့်ထားပြီးတော့နော်ចောင်းသားဆိုလို့ရှင်လေចောင်းသားအတွက်ပဲပို့ပြီးတော့အားဆိုင်ထားလို့တာလည်းသူတို့တွေဟာအောင်မြင်တဲ့သူတွေဟာစာမေးပွဲမှာပဲဖြစ်ဖြစ်စီးပွားရေးရှာတဲ့အခါမှာပဲဖြစ်ဖြစ်အောင်မြင်မှုတွေကိုရရှိကြတာပဲဖြစ်ပါနော်ဒါကြောင့်မလို့ယခုဘဝမှာဒါမကပဲနောင်တန်တရားမှာပါအကျိုးများခြင်းတဲ့သူကြီးပွားတိုးတက်ခြင်းတဲ့သူမိษွေပေါင်းတဲ့တို့အနေနဲ့တဲ့မပြူသင့်မပြောသင့်မကြံစီမတွေးတော့သင့်တာတွေကိုမပြူမီမပြောမီမကြံစီမိအောင်စောင့်စည်းပြီးတော့ကြိုးစားနေထိုင်ဖို့လိုအပ်ပါတယ်ခင်ဗျာနံပါတ်6ကြီးပွားတိုးတက်ဖို့ရာအကြောင်းတရားနံပါတ်6ကတော့မှန်ကန်သောအသက်မွေးဝမ်းကြောင်းမှုရှိရပါမယ်နော်လူတိုင်းလူတိုင်းဟာအသက်ရှင်နေထိုင်ရေးအတွက်စားဝတ်နေရေးကိုမဖြစ်မနေအဆင်ပြေအောင်လို့ကြိုးစားပြီးတော့လုပ်ကြရပါတယ်အဲ့ဒီလိုစားဝတ်နေရေးအတွက်နော်အသက်မွေးဝမ်းကြောင်းမှုပြုတဲ့အခါမှာမှန်ကန်တဲ့နည်းလမ်းတွေကိုသုံးပြီးတော့အများအတွက်အကျိုးမဲ့တဲ့အလုပ်တွေကိုလုပ်ပြီးတော့အသက်မွေးဝမ်းကြောင်းမှုမပြုသင့်ပါဈေးရောက်တဲ့လူဆိုလို့ရှိရင်လည်းအလေးမပြေတာတို့အလေးခိုးတာတို့ပေါ့နော်စသည်ဖြင့်အဲ့လိုမျိုးတွေမလုပ်သင့်ဘူးအရက်တို့မူရစေဝါစတာတွေကိုရောင်းဝယ်ပြီးတော့အသက်မွေးတာတွေကိုလည်းကျွန်တော်တို့မလုပ်သင့်ပါဘူးနော်ဒါတွေဟာမှန်ကန်တဲ့အသက်မွေးဝမ်းကြောင်းမှုတွေမဟုတ်ပါဘူးဒါတွေဟာတဲ့မှန်ကန်တဲ့စင်ကြယ်တဲ့အသက်မွေးမှုမျိုးမဟုတ်ပါဘူးအဲ့လိုမျိုးမှန်ကန်တဲ့အသက်မွေးမှုကနေပေါ့နော်ရှာဖွေလို့ရရှိလာတဲ့အစားအစာတွေဟာစင်ကြယ်တဲ့အစားအစာဖြစ်ပြီးတော့အသက်မွေးမှုမစင်ကြယ်တဲ့အစားအစာတွေကတော့အခုအချိန်မှာပေါ်ပေါ်များများနဲ့ကောင်းကောင်းမွန်မွန်စားနေရတယ်ဆိုပေမဲ့အဲ့ဒီမစင်ကြယ်တဲ့အစားအစာတွေဟာနောက်တစ်ချိန်မှာကိုယ့်ကိုစိုးကျိုးပေးမဲ့အသေးစားတွေကိုစားနေတယ်လို့မျိုးဖြစ်နေတတ်ပါတယ်ဇက်တော်တစ်ခုတည်းမှာဘုရားအလောင်းဟာနွားဘဝမှာဖြစ်ပါတယ်နွားဘွားကိုရောက်နေတဲ့အချိန်မှာတဲ့ဖရာအလောင်းကြီးမှာညီတော်နော်နောက်ထပ်နွားတစ်ကောင်လည်းရှိတယ်ပေါ့နော်နွားဆိုတာတည်တဲ့အတိုင်းပဲနော်လေတဲ့ရာထဲမှာပင်ပင်ပန်းပန်းနဲ့အလုပ်လုပ်ကြရတယ်အသက်မွေးသူတို့ရဲ့အသက်ရှင်နေထိုင်ဖို့အတွက်ပေါ့နော်အစားအစာစားရဖို့အတွက်ဆိုလို့ရှိရင်လေတဲ့ရာထဲမှာပင်ပင်ပန်းပန်းနဲ့အလုပ်လုပ်ရတယ်တနေ့လဲကြလဲကြအောင်ညီဖြစ်တဲ့သူကပြောတယ်ကျွန်တော်တို့တွေများပင်ပင်ပန်းပန်းနဲ့တနေ့ကုန်ကိုနေဘူးထဲမှာအလုတ်လောက်ရပြီးတော့စားရတဲ့အခါကျတော့လေကောက်ယူတို့မြက်တို့ဒါတွေပဲစားရတယ်ပေါ့နော်လောက်ရတာကျတော့ပင်ပင်မမှန်လောက်ရတယ်စားရတဲ့အခါကျတော့ကောင်းကောင်းမွန်မွန်လေးမစားရဘူးပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အိမ်အောက်မှာနေနေတဲ့ဝက်ကြီးနော်အိမ်အောက်ထဲမှာရှိနေတဲ့ဝက်ကိုကျတော့တနေ့ကုန်ပါမှအလုတ်မလောက်ရဝက်ကျတော့အစားကောင်းတွေကိုလည်းစားရတယ်တနေ့ကုန်လည်းဘာမှအလုတ်မလောက်ရဘဲနဲ့တဲ့အိမ်အောက်မှာခြီးထားတဲ့ဝက်ကကျတော့စားလိုက်အိတ်လိုက်နဲ့တဲ့ဟန်ကျလိုက်တာဆိုပြီးတော့ညီဖြစ်တဲ့သူကဖရာအလောင်းအကိုဖြစ်တဲ့သူကိုပြောပါနော်ဒါကိုဖရာအလောင်းဖြစ်သူအကိုတော်နွားကဘာပြောတယ်လဲဆိုလို့ရှိရင်ဒ
တို့ညီကိုယ်တွေကိုလောအားကိုယင်းပြီးတော့အသက်မွေးနေတာမို့တို့ရဲ့အသက်မွေးမှုဟာစင်ကြဲတယ်တို့ရဲ့အစားအစာတွေကိုတို့စင်စင်ကြဲကြဲရှာဖွေစားတောက်တာဖြစ်တဲ့အတွက်မြန်နိုးတဲ့နယ်လို့ပြောတယ်အဲအောက်မှာခြိထားတဲ့နော်ဝက်ကြီးကတော့ဘာမှလှုပ်လှုပ်စရာမလိုဘဲနဲ့အစားကောင်းတွေစားနေရတာဟာ ခုချိန်မှာကောင်းတယ်လို့ထင်ရပေမဲ့နောက်တစ်ချိန်မှာသူ့အတွက်မကောင်းတဲ့အကြောင်းနော်အဲ့ဒီဝက်ကြီးဟာသူအစားအစာတွေစားနေရတဲ့ခါနော်အဲ့ဒီဝက်ကြီးဟာတဲ့အသေးစားတွေကိုစားနေရတာဖြစ်ကြောင်းညီဖြစ်တဲ့သူကိုပြောပြပါတယ်သိမကြပါဘူးတဲ့ဘုရားအလောင်းနွားကြီးနော်ဘုရားအလောင်းပြောသလိုမျိုးပဲအင်ရှင်တွေကသမီးရဲ့မင်္ဂလာဆောင်လဲလို့ရော အဲ့ဒီဝက်ကြီးကိုတက်ပြီးတော့တဲ့မင်္ဂလာပွဲမှာချက်ပြုတ်စားတောက်လိုက်ကြတယ်နော်ဒီအကြောင်းအရာလေးကိုကြည်ချင်းအဖြစ်အသက်မွေးမှုပြုကြတဲ့အခါမှာစင်ကြဲတဲ့အသက်မွေးမှုကိုပြုတင်တဲ့အကြောင်းမမှန်ကန်တဲ့နီးလန်းတွေနဲ့သာအသက်မွေးဝမ်းကြောင်းမှုပြုမယ်ဆိုလို့ရှိရင်နောက်တစ်ချိန်မှာဆင်းရဲဒုက္ခရောက်နိုင်တယ်ဆိုတဲ့အကြောင်းကိုအထူးသတိပြုစင်ကြင်သင့်ပါတယ်ခုနှစ်ခုမြောက်ဖြစ်
ဒီနေရာမှာခုနှစ်ခုမြောက်ဖြစ်တဲ့အပ္ပမာဒတရားနဲ့နံပါတ်နှစ်ပေါ့နော်နံပါတ်နှစ်အချက်ဖြစ်တဲ့သတိတရားတို့ဟာဒီနေ့တူနေတဲ့သဘောလိုမျိုးလေးဖြစ်နေပါနော်ဒါကအရေးကြီးတဲ့အတွက်နှစ်ခါထပ်ပြီးတော့ပြောထားတယ်လို့လည်းဒါမှတ်ယူလို့ရပါ တတိဆိုတာကတော့တခုခုကိုတတိထားပြီးတော့လှုပ်တဲ့ညောင်းပြောတဲ့ညောင်းเนาะအဲအဲ့လိုမျိုးတတိထားပြီးတော့လှုပ်တော့မှပြောတော့မှဒါလည်းအမှားနေပြီးတော့အကျိုးများမယ်ဆိုတဲ့အကြောင်းကိုသူကဖော်ပြထားပါတယ်အပ္ပမာဒဆိုတဲ့တရားကတော့တဲ့မကောင်းမှုတွေကိုတတိထားပြီးတော့မလုံမိဖို့မပြောမိဖို့เนาะမကောင်းမှုတွေကိုတတိထားဖို့လိုတဲ့အပြင်ကောင်းမှုတရားတွေကိုပါမမေ့မလျော်တော့တတိဖြင့်ကြိုးစားအားထုတ်ဖို့เนาะ တနည်းအားဖြင့်ရှေ့မှာပြောခဲ့တဲ့ကောင်းမြတ်တဲ့တရားတွေကိုမမေ့မလျော့ဖော်ဆောင်နိုင်မယ်မမေ့မလျော့ပဲနဲ့အကောင်အထည်ဖော်နိုင်မယ်ကျင့်သုံးနိုင်မယ်ဆိုလို့ရှိရင်စည်းစိမ်ဥစ္စာအချံရံနဲ့အကျော်စိုးတွေဒါမကပဲနိဗ္ဗာန်ကိုဒါမျက်မှောက်ပြုနိုင်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ရှေ့မှာပြောခဲ့တဲ့ဘောနော်ယခုပြောပြခဲ့တဲ့ជីវတုတ်တဲ့အကြောင်းအကြောင်းအရာခုနှစ်ခုအချက်ခုနှစ်
ဒီလိုကုတ်တရာနှစ်ဖြာသောစီစဉ်နေနဲ့ဗောနော်စီစဉ်ဥစ္စာအချင်းအချိုးစိုးတွေတမကနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ကြောင်းမျှဝေရင်းနေပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါတယ်နောက်ဗီဒီယိုလေးတွေမှာကျွန်တော်တို့ပြန်ဆုံပါမယ်အားလုံးကိုကျေးဇူးတင်ပါတယ်